ဒီညဒီညသတင်းတွေပေါ့เนาะအသေးစိတ်ကိုကျွန်တော်ကပေးအစ်စ်မှာကျွန်တော် speak out ပြောလိုက်တယ်ပေါ့เนาะ speak out ပြောလိုက်တယ်ကဲဒီဘက်ဒီ page မှာကြတော့ကျွန်တော်တို့ကဘာပြောမလဲဆိုလို့ရှိရင် PDF တီးเนาะပြည်သူ့ကော်မတီတပ်ဖွဲ့တွေကအင်အားပိုကောင်းလာမယ်เนาะအဲ့ဒါဘေးရင်သွားတွတ်မင်းနဲ့ဘာကြောင့်လဲဆိုတော့ကိုပြည်သူကအသေးပေါက်တာကိုပြည်သူလူလူကအသေးပေါက်ထားတာเนาะအတော်တော်များများဒီချိန်မှာဘေးရင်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 ဆိုပြီးတော့မှဟိုဟာဖြစ်နေတာဘေးရင်ဆိုတဲ့ site ကိုအုံနောက်ထဲမှာမထည့်ပါနဲ့เนาะဘေးရင်နောက်ဘေးရင်ဆိုတဲ့ site ကိုဖြုတ်ချပါလို့ကျွန်တော်အနေနဲ့အကြံပြုချင်ပါတယ်နေတိကဘေးရင်နဲ့ပတ်သက်တဲ့ဟာတွေကိုတိတ်ပြီးတော့မှကျွန်တော်ကအာမပေးချင်ဘူးဟိုအလုတ်လုတ်အလုတ်ကိုတဘာဝကြကြအလုတ်လုတ်စီချင်တယ်ပေါ့เนาะတဘာဝကြကြအလုပ်လုပ်လို့ရှိရင်ကျွန်တော်တို့တဘာဝကြကြအောင်မြင်မှုတွေရလာမယ်เนาะတဘာဝကြကြအလုပ်လုပ်လို့ရှိရင်တဘာဝကြကြကျွန်တော်တို့အောင်မြင်မှုတွေပန်းတိုင်တွေအများကြီးစုခုမယ်ရရှိမယ်เนาะအဲ့ဒါကြောင့်မလို့ကျွန်တော်ကတဘာဝကြကြကိုပို့ပြီးတော့မှအဲလိုက်စားပါတဘာဝကြကြကိုပို့ပြီးတော့မှဦးစားပေးပါတဘာဝကြကြချစ်တက်ပါတဘာဝကြကြကူညီပါတဘာဝကြကြကျွန်တော်တို့ကြိုးစားပါအတဘာဝဆန္ဒကိုပို့ပြီးတော့မှအလေးပေးပါလို့เนาะအဲ့တော့ဂျန်တဲ့ဘေးရင်တို့ဘာလို့ကျွန်တော်တိတ်ပြီးတော့မှအာမပေးဘူးအနိတိကတော့တဘာဝဆန္ဒကိုပူကြိုက်တယ်เนาะတဘာဝဆန္ဒကိုပူကြိုက်တယ်အဲ့တော့တဘာဝဆန္ဒလေးကိုပို့ပြီးရွေးချယ်ပါ PDF တွေကိုထောက်ပံ့စရာရှိတာထောက်ပံ့ကြပါကျွေးမွေးစရာရှိတာကျွေးမွေးကြပါเนาะပြီးတော့ကူညီစရာရှိတာတွေကူညီကြပါဒါတဘာဝကြတဲ့ဟာတွေပေါ့เนาะညာဘာဖြစ်လို့ဆိုတော့ကိုရဲ့ပြည်သူလူထုကအယိုးတဲ့အသွေးတဲ့အသားတွေကနေပြီးတော့မှမွေးလာတာအခုဆိုလို့ရှိရင်တနှစ်ပြည့်ပြီအဲ့တော့ဒီဒီဒေတာပြည်သူကာကွယ်ရေးတပ်ဆိုတာကဟိုဘာပဲဖြစ်ဖြစ်ပြည်သူလူထုကဝမ်းနဲ့လွယ်ပြီးမွေးထားတဲ့ကလေးတွေဗျာเนาะတော်လိုင်းတပ်သားတွေဆိုတာဒါပြည်သူလူထုကဝမ်းနဲ့လွယ်ပြီးတော့မှမွေးထားတဲ့ကိုကလေးကိုသားသမီးเนาะကိုပြည်သူကာကွယ်ရေးတပ်ဖြစ်တယ်အဲ့ဒီပုံမှာကျွန်တော်တို့ကတဘာဝဆန်ဆန်ပဲကျွန်တော်တို့ကယုံကြည်เนาะကြံတဲ့အဟာရီကအားလုံးသိပ်ပြီးအာယုံထဲမှာမထည့်စီချင်ဘူးကျွန်တော်ကကြတော့လေဘာကြောင့်လဲဆိုတော့ဒီချိန်မှာတဘာဝဆန္ဒလေးကိုပို့ပြီးတော့မှအာယုံစားအာယုံပို့ထားပါလို့เนาะကြံတဲ့အဟာရီကိုကျွန်တော်ကသိပ်ပြီးတော့မှအဲ့ဒါတော့ဟိုကျွန်တော်နဲ့နည်းနည်း against ဖြစ်သွားလိမ့်မယ်တချို့တော့သူတွေကဘေးရင်ဘက်ကိုနည်းနည်းအာယုံရောက်လိမ့်မယ်ကျွန်တော်ကဘေးရင်ကိုဘေးရင်ဆိုကျွန်တော်လောက်ရမယုံဘေးရင်လောက်ရမယုံမယုံတာလည်းမဟုတ်တူလို့ကျွန်တော်ဒီမလိုက်လည်းမလိုက်စားဘူးဒါပေမဲ့အလုတ်ကိုတော့ယုံတယ်ကိုဒါလုံးရင်ဒါဖြစ်မယ်အေးအဲ့ဒါတော့အတိယုံတယ်နော်ဒါလုံးရင်ဒါဖြစ်မယ်အဲ့တော့အလုတ်ကိုတည်တည်ချာချာလှုပ်ဖို့တော့အရေးကြီးတယ်အဲ့တော့ဒါလုံးရင်ဒါဖြစ်မယ်ဟုတ်ပြီလားအဲ့တော့ပြည်သူလူထုကတော်လန်ယူကိုအမြင့်ဖြန့်ရင်အကြမ်းမဆင်ကုန်စီအမြင့်ပြတ်သွားတယ်ဒါပဲတဘာဝကြကြပဲတော်လန်နေတော်လန်ကြီးကိုတောက်လျှောက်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 ကျွန်တော်လုံနေသေးကျွန်တော်အောင်မြင်အဲ့ဒါတဘာဝဆန္ဒကိုပို့ပြီးတော့မှဒီနေ့တည်တာများတယ်နော်တဲ့အဲ့တော့တဘာဝဆန္ဒကိုကျွန်တော်တို့ပို့ပြီးတော့မှဟိုအားလုပ်ပါတော်လန်ကြီးကိုတဘာဝကြကြမယ်သုံးသက်ပါနော်တဘာဝကြကြသုံးသက်ပါအဲ့တော့ဘေးဒီနေ့နက်ခတ်တွေကိုကျွန်တော်ပုတ်ခတ်တာတော့မဟုတ်ပါဘူးတဘာဝဆန္ဒအောင်အဲ့လမ်းစဉ်ကိုရွေးချယ်ပါတဘာဝဆန်ဆန်ပဲသွားပါအဲ့ဒါကိုကျွန်တော်အနေနဲ့တိုက်တွန်းတာပါများသောအားဖြင့်ဒီချိန်မှာဘေးရင်နေဘာဒီနဲ့ကျွန်တော်လမ်းကြောင်းကြောင်နေဖို့မဟုတ်ဘူးဘေးရင်အတက်ပညာရည်နဲ့ကျွန်တော်တို့တွေကလမ်းကြောင်းကြောင်နေဖို့မဟုတ်ဘူးကျွန်တော်တို့ကဘာလို့ရမှာလဲဆိုလို့ရှိရင်တော်လန်ရင်ကိုမဆုတ်မနစ်နဲ့သွားဖို့အလုတ်လုတ်နေသူကြီးကတော့အလုတ်လုတ်တဲ့ပြည်သူလူထုကမဟုတ်ချအောင်မြင်မှာအဲ့ဒါဘေးရင်နေသွားတွတ်မနေနဲ့အလုတ်မုတ်ချလုတ်တဲ့ပြည်သူလူထုကအောင်မြင်ပါအလုတ်မုတ်ချလုတ်နေတဲ့ပြည်သူလူထုကအောင်မြင်တယ်နိုင်ငံကြီးကိုစိတ်ပါလက်ပါနဲ့လုတ်နေတယ်စိတ်ပါလက်ပါနဲ့တွားနေတဲ့ပြည်သူလူထုကအောင်မြင်နေတာဘေးရင်တွတ်မှအောင်မြင်နေတာမဟုတ်ဘူးဘေးရင်မတွတ်လည်းအောင်မြင်ပြီးသားအဆကရေဒီပေါ်ကြီးကအောင်မြင်ပြီးသားအားကြောင့်ဂျင်းတဲ့မခံနဲ့နော်ဂျင်းခွက်တွေကိုကျွန်တော်တို့သတိထားဂျင်းလေးတွေဂျင်းလေးတွေဂျင်းလေးတွေကပပားလေးတွေနဲ့ပါလာတတ်တယ်အဲ့ပပားလေးတွေနဲ့ပါလာတတ်တဲ့ဂျင်းစင်းလေးတွေကိုကျွန်တော်တို့ကသတိထား
အခုကအကြမ်းမဆစ်ကောင်စီဘက်ကမြန်မာပြည်သူတွေကိုဘယ်လိုမျိုးလေးပေါ့နော်လှည့်စားနိုင်လို့ရှိရင်မျောသွားနိုင်တယ်ဆိုတဲ့အကောက်ကိုသူတို့အသိချနေတာအကြမ်းမဆစ်ကောင်စီဘက်ကသူတို့ကထောက်ပေါက်ပိတ်သွားပြီအကြမ်းမဆစ်ကောင်စီကနိုင်ငံရေးထောက်ပေါက်ပိတ်သွားပြီအကြမ်းမဆစ်ကောင်စီဘက်ကနိုင်ငံရေးထောက်ပေါက်ကလုံးဝပိတ်သွားတယ်အဲ့တော့သူတို့ကပြည်သူလူထုကိုဘယ်လိုမျိုးလေးချင်းအတက်ပြည်သူကိုဘယ်လိုလှုပ်လိုက်လို့ရှိရင်အာယုံလွဲသွားနိုင်လဲဆိုတော့အကွက်တီတူတို့အမျိုးမျိုးခင်းလိုက်မယ်အဲ့ဒီအကြမ်းမစစ်ကောင်စီတွေဘက်ကနေပြောမှာဟိုအကွက်တီခင်းမဲ့ဒီဒဲတွေမှာကျွန်တော်တို့ကမမျောသွားမိစေနဲ့အကြမ်းမစစ်ကောင်စီကလည်းပြည်သူလူထုကိုတောက်တောက်ကြည့်နေတယ်ပြည်သူလူထုဘဲသူကတရုတ်ဆောင်တွေဒီချိန်မှာပြည်သူလူထုကတရုတ်ဆောင်တွေလည်းစိတ်ဝင်စားတော့ဘူးရုပ်ရှင်မင်းသားမင်းသမီးလည်းစိတ်ဝင်စားတော့ဘာစုဘာမှစိတ်ဝင်စားတော့တဲ့ခါကျတော့အကြမ်းမစစ်ကောင်စီကညှ့ခွာတာခတ်နေညှ့ခွာတာခတ်နေတဲ့ခါကျတော့ဘာစိတ်ဝင်စားနိုင်မလဲနောက်ကျတော့ကဲနက်ဂရိုဖန်ခံရတယ်ဆိုတဲ့ကိစ္စကိုခြံကြည့်လိုက်တဲ့ခါကျတော့ပြည်သူလူထုကနက်ဂရိုဖန်ခံရနက်ဂရိုဖန်ခံရနက်ဂရိုဖန်ခံရဆိုတော့အကြမ်းမစစ်ကောင်စီကโอเคပြည်သူတွေကပြည်သူတွေကိုလှည့်စားဖို့အတွက်ဘေးရင်လက္ခဏာလေးတော့ရှိသေးတာပဲချင်းမမိနဲ့နော်ချင်းမမိနဲ့တရင်လေးတွေအဆက်ဆက်မှုရှိတယ်။ဗာလဲတရင်လေးတွေအဆက်ဆက်မှုရှိတယ်။ပြည်သူလူထုကနက်ကတော့ဖန်ခံလိုက်ရတယ်ဆိုတော့ပြည်သူလူထုအားလုံးကမဖြစ်တဲ့ညာဖြစ်တဲ့ဆိုဝိုင်းအော်ကြတယ်လေ။အချမ်းပဲစစ်ကောင်ကအဲ့ဒါဒါပေမဲ့အချမ်းပဲစစ်ကောင်စီကအဲ့ဒါကိုကြည့်ရမှာပေါ့။ပြည်သူကိုဘာနဲ့လှည့်စားနိုင်လို့ရှင်ရမလဲဆိုတော့အကောက်ကိုသူချောင်းနေတယ်။အချမ်းပဲစစ်ကောင်စီကပြည်သူကိုလှည့်စားဖို့အတွက်ချောင်းနေတယ်။2020နဲ့နှစ်ကိုလှည့်စားခြင်းမခံပါနဲ့။လှည့်စားမှုမခံပါနဲ့ကြော်ကွင်းတွေကိုသတိထားပါကဲဟိုဘက်က live မှာတော့တနေ့တော်လုံးသတင်းမျိုးပြောတယ်ဒီမှာကတော့ကျွန်တော်ကဘာပြောမလဲဆိုလို့ရှင် lobby ပြောမယ် lobby ပြောမယ်ထူးခြားတဲ့ဟာလေးကိုပြောမယ်တသိမ့်မှာအော် sorry နက်ကရောနော်နက်ကရောဖန်ခံနက်ကရောဖန်ခံလိုက်ပြည်သူလူထုအားလုံးအဲ့ဒါကို hot သွားတယ်ဘာဖြစ်တယ်ညာဖြစ်တယ်ဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့မှပြည်သူလူထုကအဲ့လိုမျိုးဖြစ်သွားတယ်။အဲ့နဲ့အချမ်းမစစ်ကောင်စီကညံပွင့်သွား။မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကဘေးရင်နဲ့ချအောင်မယ်။ဘေးရင်ဆိုရင်ပြည်သူပြည်သားတွေကနေနိုင်ဘေးရင်တွက်ချင်တဲ့ပုံစံတွေအများကြီးရှိတယ်။အဲ့ဒီဘေးရင်ယူအဲ့ဒီမှာပဲဝင်ကဘာတွေတဲမှာပဲလေပါစေအောင်ဆိုပြီးတော့ဘေးရင်လေးတွေအဲ့လမ်းကြောင်းလေးတွေမှာအဲ့နဲ့ဘေးဒင်းကြီးကောက်တွက်ကြမယ်လို့နော်အဲ့လိုဘေးဒင်းကြီးကောက်တွက်လို့ရှိရင်အကြမ်းတ်စစ်ကောင်စီတွေဘက်ကဘေးဒင်းမိတ္တဆာတွေခမရလို့ဘေးဒင်းတွတ်တော့ခိုင်းပြီခမရလို့ငါးပါးပေါက်မယ်နော်အကြမ်းတ်စစ်အဲ့ဒီမှာပြည်သူလူထုရဲ့စိတ်ကဘာဖြစ်သွားမှာလဲဘေးဒင်းတွတ်ချင်းနေမြန်မာနိုင်ငံကြောင့်ဘေးဒင်းတွေမေးကျင်လာတယ်ဘေးဒင်းတွေမေးကျင်လာတော့ကွက်တီပဲအကြမ်းတ်စစ်ကောင်စီရဲ့မိတ္တဆာဘေးဒင်းဆရာတွေအဲ့ဒီမှာပြည်သူလူထုကိုဘေးဒင်းဟောပေးလိုက်မယ်ဘေးဒင်းဟောပေးလိုက်ရင်စောက်တလဲကြီးပြောလိုက်မယ်အမကြီးနေဘာတွေလုပ်ပါဘာတွေလုပ်ပါဆိုစောက်တော့လေဘေးရင်ရရတွေခြေခံနေမယ်အရင်ကပြည်သူလူအဲ့အကြမ်းမစစ်ကောင်စီထောင်းထားတဲ့အဲ့ဒီကြော်ကွင်းဘေးရင်တွေထဲမှာသွားပိတ်မိပြီးတော့နောက်ဆုံးတိုင်နေပတ်နေလိမ့်မယ်မလုံနဲ့တဘာဝကြကြပဲသွားကိုယ်ပါကိုယ့်ရဲ့အစိုးရရှိတယ်ကိုယ့်ရဲ့ကိုယ်ပိုင်ရွေးချယ်ထားတဲ့အစိုးရရှိတယ်ပြည်သူလူထုမှာနိုင်ငံရေး strategy ရှိတယ်နော်ပျောက်မယ်နော်ပြည်သူလူထုမှာနိုင်ငံရေး strategy ရှိတယ်ကမ္ဘာအဆင့်တန်းကျွန်တော်ပြောပြီးသွားပြီကမ္ဘာအဆင့်တန်းနိုင်ငံရေး strategy ရှိပြီးသွားပြီ international law ရှိပြီးသွားပြီလေးလာချင်းဘေးတွေမလေးလာနဲ့ international law လေးလာဘဲနဲ့အေးတန်း international law ကြတော့မလေးလာဘူးစာတွေကြတော့မဖတ်ချင်ဘူးဘဲနဲ့ဒီဘေးတွေသွားလေးလာချင်ရတာတော့ universal justice တွေလေးလာမယ်ကမ္ဘာတရားစီရင်ရေးလေးလာမယ်အဲ့ဒီကမ္ဘာတရားစီရင်ရေးကြတော့မလေးလာချင်ဘဲနဲ့ဘာဖြစ်လို့ဒီဘေးတွေသွားလေးလာမှာလဲကျွန်တော်တို့လေးလာမှာအကြမ်းမစစ်ကောင်စီကိုဘယ်လိုတရားစီရင်မလဲဘယ်လိုမျိုးဥပဒေလမ်းကြောင်းတွေနဲ့ကျွန်တော်တို့ကင်တွေရမလဲဆိုတဲ့ဟာဒါကြီးလေးလာပါလေအဲ့ဒီအပိုင်းကြီးကိုကြတော့မလေးလာဘဲနဲ့ဘီရင်ဘက်ကိုကျွန်တော်တို့အကြမ်းမစစ်ကောင်စီဘက်ကအာယုံလွှဲပြောက်မှုလေးတွေကိုဆက်နက်လေးကိုကျွန်တော်တို့တတိထားပိုက်လိုက်လုံးဝသွားဒုဒီချိန်မှာဒုပြည်သူတွေလေးလာမှာ international law ပဲ international law ကိုလေးလာ international law ကိုတောက်လျှောက်လေးလာကျွန်တော်အခုစဉ်းစားနေတယ်တောက်လျှောက်စဉ်းစားတယ် international law ကိုလေးလာအပြည်ပြည်ဆိုင်ရာတရားစီရင်ရေးတွေကိုလေးလာမသိရင် unicode ရှိရဲ့ဘာသာပြန်ဖတ် international law ရိုက်တဲ့အပြည်ပြည်ဆိုင်ရာဥပဒေဆိုတာဘာလဲကမ္ဘာဥပဒေဆိုတာဘာလဲအပြည်ပြည်ဆိုင်ရာနဲ့ပတ်သက်တဲ့ဥပဒေတွေတရားတွေဆိုတာဘာလဲကမ္ဘာတရားစီရင်ရေးဆိုတာဘာလဲဒါကိုလေ့လာ
အဲ့ဒါကိုမလေးလာဘဲနဲ့မြန်မာပြည်သူတွေကဘေးရင်လေးနဲ့ညှားနိုင်လို့ရှိရင်မျော့သွားတယ်ဆိုတော့ဘေးရင်ယူသွားယူမနေကြနဲ့ဟုတ်ဘေးရင်တွတ်တွတ်နေလို့ရှိရင်ဘာဥတွေမှာကျွန်တော်တို့သိမှာမဟုတ်ဘူးကမ္ဘာဥတွေကြီးရလဲကျွန်တော်တို့သိမှာလည်းမဟုတ်ဘူးအပြည်ပြည်ဆိုင်ရာဥတွေလဲကျွန်တော်တို့သိမှာမဟုတ်ဘူးအပြည်ပြည်ဆိုင်ရာတရားစီရင်ရေးကိုလည်းကျွန်တော်တို့သိမှာမဟုတ်ဘူးအဲ့တော့ပြည်သူလူထုမျော့နိုင်လောက်တဲ့ဟာမျိုးလုပ်မှာနော်ဘီရင်အတက်ကျူးနေတဲ့သူတွေနတ်ကတော့အတက်ကျူးနေတဲ့သူတွေငါးပါးမောက်မယ်ငါးပါးမောက်မယ်ကျွန်တော်တို့လေလာမှာအပြည်ပြည်ဆိုင်ရာဥပဒေဒီအချိန်မှာအပြည်ပြည်ဆိုင်ရာဥပဒေစာအုပ်တွေထုတ်ကြပါဒီအချိန်မှာကမ္ဘာတရားစီရင်ရေး Universal Justice စာအုပ်တွေအများကြီးထုတ်ကြပါအဲ့ဒါအဓိကလိုအပ်တာအဲ့ဒါအဓိကလိုအပ်တာကျွန်တော်ဒီနေ့ဒီချိန်ဒီချဲလည်းမထိုးဘူးထီလည်းမထိုးဘူးအမှန်တိုင်းပြောပြတာနေသိမြင်မှာလုံးဝချဲလည်းမထိုးဘူးထီလည်းမထိုးဘူးတိုင်းမဲ့ချဲတော့ရောင်းခဲ့ဘူးလေချဲရောင်းခဲ့ဘူးလေချဲရောင်းခဲ့ဘူးလေချဲရောင်းတာရီရတယ်လားတွတ်ပေးလိုက်အမ16ကွက်ထိုးလိုက်ပောက်တယ်လို့အာချဲတော့ဖြစ်သွားနှလုံးထိပေါ့16ကွက်တော့ပောက်တယ်အမလီသူတို့မှအဲ့ဒါကိုစိုက်ကိုကပါလဲဆိုလို့ရှင်ဟဲပောက်တယ်တော့ပောက်တယ်တော့ဆိုတော့ပါအကူတွက်ခိုင်းတယ်ဘာမှမအပစံကုန်တာပဲအဖတ်တယ်နော်အဲ့ဒါငငယ်တော့ကြောင်းတိုက်နေနေရှစ်တန်းအမလီအထဲထဲမှာကျွန်တော်မှာနှလုံးထိရောင်းနေပေါ့ချပါတယ်ကျွန်တော်ရဲ့ကြောင်းလေအိတ်ထဲမှာနော်အဲ့ဒါကြောင်းကဆီယာမတွေကစားအကုန်လုံးနေသိမြမှာတခါတည်းချုပ်တာဆီယာမနှလုံးထိပေးမယ်မောင်လေးပြောတခါတည်းမဲတွတ်ပေးတာမလီအမတ်တီကိုကောင်းပါနော်ခြင်းမမိစေနဲ့ကျွန်တော်ပြောပြတာအဲ့တော့ကျွန်တော်ဒီဘယ်တော့မှနှလုံးထိလည်းမယုံချေလည်းမယုံထီလည်းမယုံတဘာဝအတိုင်းပဲနေအလုတ်ကိုတော့အတေလုံးနော်အလုတ်ကိုတော့ဘာပင်ဘာလို့မယ်ဘာပင်ဘာလို့လူဖြစ်လာတာအလုတ်လို့ဖို့အဲ့ဒီအလုတ်ကိုတတ်မှုထားလို့ရှင်အလုတ်ကိုမြင်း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 နဲ့တတ်မှုထားရင်ကြီးပွားမယ်ချမ်းသာမယ်အဆင်ပြေလာမယ်မကြီးပွားရင်တော့မပြားမိသားစုလေးစားဝတ်နေရေးပြည်လေတယ်အလုတ်လေးကိုသာပုံမှန်တစ္ဆာရှိရှိလို့လူဖြစ်လာတာအလုတ်လို့ဖို့နိုင်ငံကြီးမှလည်းအလုတ်လို့ရမယ်စီးပွားရေးမှလည်းအလုတ်လို့ရမယ်ပညာရေးမှလည်းအလုတ်လို့ရမယ်အဲ့တော့အလုံနောက်ကိုပဲသွားပါလွှဲချော်စီမဲ့ကြံတဲ့ဟာတွေကိုမလုပ်ပါနဲ့ဒီချိန်မှာကျွန်တော်တို့တခုခုထူချင်ပြီးသူလူလူအချင်းချင်းအတိပေးဖို့အရင်ရေးကြည့်ပါတယ်အော်မြန်မာပြည်သူတွေကဘယ်ချင်းအတက်ကလေးကြိုက်လဲဆိုတော့ကိုမင်းအွန်လိုင်းကလိုက်ရှာနေတယ်စစ်ကောင်စီကလိုက်ရှာနေတယ်အဲ့တော့မြန်မာပြည်သူတွေကနက်ကြော်လေးဖန်ခတ်လိုက်ရအောင်စိတ်ဝင်စားကြပါလားဆိုပြီးတော့အုံနောက်ကိုဒိန်းဆိုပြီးမှတိသွားပြီးတော့မှတခါနဲ့ဘေးရင်အတက်တွေချကုန်ယူသွားမယ်နော်လန်ထွက်သွားမယ်တတိထားပပါလီနဲ့ကိုတတ်သွားလိမ့်မယ်လောက်ရမလိုက်နဲ့တဘာဝအတိုင်းပဲတဘာဝအကြည့်ကောင်းဆုံးပဲနော်ဟုတ်ပြီလားရရရမချီလဲဒီရုပ်ကချောပြီးသားရရရချီလဲဘာမှထူမှမဟုတ်ဘူးတဘာဝရုပ်ချောရတဲ့အတိုင်းကိုလည်းဒါရေရမချီလဲအချိန်တိုင်းအိမ်အောင်ကြမှာရေရချီလဲအချိန်တိုင်းအိမ်အောင်ကြမှာရေရမချီလဲအချိန်တန်လောက်ရှိရင်ကလေးမွေးမှာရေရချီမချီအချိန်တိုင်းကလေးမွေးမှာလူဖြစ်လာတာအိမ်အောင်ပြူရမှာဝတ္တရားသူ့အနေနဲ့သူပါတာပြီးသားအချိန်ယူတဘာဝဆန္ဒဝယ်တွေးတဘာဝဆန္ဒကိုကြိုက်နော်ဟောတဘာဝအလှလှပပလေးဝယ်ကြိုက်အခုကျွန်တော်တို့ပြည်သူလူထုကတဘာဝဆန်ဆန် Federal Democracy တောင်ပေါ်မြေပြတ်မှာခွဲခြားတဘာဝအတိုင်းသွားနေပြီပြီးရင်အကြမ်းဆင်းကောင်စီကိုတဘာဝတရားစီရင်အပြည်ပြည်ဆိုင်ရာဥပဒေရဲ့ကမ္ဘာတရားစီရင်ရဲ့လာမယ်ဒါတွေလိလာမယ်ဟဲ့အပြည်ပြည်ဆိုင်ရာဥပဒေဆိုတော့ဘာလဲမသိဘူးတော့အေးရှာကြလှမ်းကြဖတ်ကြအေးအဲ့ဒါတွေကြတော့မလုပ်ဘူးအမလီဘလူရေရချီရမယ်ဘာတွေလုပ်ရမယ်ဟိုဝိုင်လုပ်ရမယ်အကြမ်းမစိကောင်လည်းငားရဲ့ခွေနဲ့ဝင်လာပြီတွေ့လားမြမပြည်သူလူထုကဘေးရင်လေးနဲ့မျှလိုက်ရင်မျော့သွားတယ်ရေရာလေးနဲ့မျှလိုက်ရင်မျော့သွားတယ်တွေ့လားဘာဥရီမှမလေးလာတော့ဘူးဘာရေရာမှဘာဥရီမှမလေးလာဘာအင်တာနက်ရှင်နဲ့ဥရီမှမလေးလာတော့ဘူးတွေ့လားသူတို့ပြည်သူလူထုရေရာလိုက်ချီတာနဲ့တိုင်ပတ်ကုန်ပြီတွေ့လားအီစေးပဲအဲ့ချိန်မှာငါတို့လှုပ်ချင်တာတွေဒါထားလို့တော့ချင်းထည့်ဖို့အတွက်ပဲအကြမ်းမစိကောင်လည်းစီစဉ်တာမှတ်တာတဘာဝကြကြစင်မှာက
เลี้ยมวยละเบรนตัวลูละป้าป้ามันตัวบุดยามะตู้กูละเลยเสลาฟ้าตู้อะตู้เฉยไหนเกลียวบัวตู้ถั่วละตู้เฉยเซนตู้หาเนี่ยตู้หลูผิดละหลูผิดละพี่ส่วนตะบาวะจะจะเวตาวอยู่มั้ยตาวขันมั้ยจูมวยมั้ยปิสุมั้ยซ้องชอกจามั้ยบ้าวมั้ยกุญีจามั้ยพี่มาจามั้ยดาเวเนาะตะบาวะจะจะเวตุยวานี่ติเนี่ยมาတော့ตะบาวะจะจะโอไต่ตัวมาเลยตบาวะสันนาลีโอไล่ซะว่าตบาวะสันเนี่ยตูเนี่ยตบาวะไม่สันเนี่ยตูเนี่ยนี่แหละสินน่ะอัตตชินน่ะจริงยังกว่าจ๋าเนาะยังกว่าจ๋าดิตบาวะสันน่ะตัวกูเจอเราမြန်မာနိုင်ငံကဘုဒ္ဓဘာသာဘုဒ္ဓဘာသာအများစုနေတယ်ခရစ်ယာန်နေလည်းနေတယ်မွတ်စလင်နေလည်းနေတယ်လွတ်လပ်စွာကိုးကွယ်နိုင်တယ်လွတ်လပ်စွာကိုးကွယ်နိုင်တယ်အဲ့ဒီတဘာဝတရားတွေမှာပဲနေကျန်တဲ့မစီမဆိုင်တဲ့ဟာတွေကိုလုံးဝမလိုက်စားနဲ့။နော်။ရင်ထဲမှာနှလုံးထဲမှာအေးချင်လား။ဖះเจ้าငန့်တက်တရားထိုင်တောက်တော်ကြီးသွားလဲ။ဒါရင်အောင်အေးသေးတယ်။နော်။တပြက်စီးသွားလဲ။ကုတူတော်ရသေးတယ်။ခွန်ကြီးเจ้าမှာသွား။အင်တာလီဘာတွေသွားစေးပြီးဒါတွေကရရရချီတာတက်ကောင်းတယ်။ဘီရင်တွက်တာတက်ကောင်းတယ်။ကဲ PDF တွေအတွက်နော်။ခွန်ကြီးเจ้าမှာသွားပြီးတော့မှကုတူလုပ်ပြီးမယ်။ကဲတော့လို့အဲ့ဒါမျိုးကြာဆိုတော့ကျွန်တော်အားပေးတယ်။ဘာမှနေနိုင်အုံစားမယ်ကိစ္စကြီးတွားပြီးရှောက်ပြီးတော့ဘေးရင်နေတော့တော်တော်မြန်မာနိုင်ငံအကြောင်းသိကျင်နေဆိုတော့ဘေးရင်ဆရာတွေကအလုပ်ဖြစ်နေဦးမယ်။ဒီခုတော်တော်မှအဲ့ဘေးရင်ဆရာတွေကအလုပ်ဖြစ်နေမယ်။လာကြတော့မယ်လာကြတော့မယ်အဲ့လိုအလုပ်ဖြစ်လာတဲ့အခါမှာကပားပူးလေးတွေပါလာတတ်တယ်။အကြမ်းမတ်စစ်ကောင်စီကလေအကြမ်းမတ်စစ်ကောင်စီကဘေးရင်ဝိဒ္ဓအဖွဲ့တွေအများကြီးဖွဲ့တာကနော်။မိဒိစာဘေးရင်အဖွဲတွေအများကြီးဖွဲ့တာအခမရုံမသိသေးတဲ့အဖွဲတစီအခုပြည်သူလူထုကသိတာခုကပဲသိသေးတယ်ဗာလေပြူစောဒီပဲသိသေးတယ်မလားအကြမ်းမတ်စစ်ကောင်စီကဘေးတင်မိဒိစာအဖွဲကိုသူဖွဲ့တာသိတယ်မသိသေးတဲ့ဟာတွေအများကြီးရှိသေးတယ်နေ့တည်းမှာဆွဲထုတ်ပြပေးမယ်ဘယ်ပုဂ္ဂိုလ်တွေဘယ်ပုဂ္ဂိုလ်တွေဆိုတာရှိပြီးသားအဲ့ဒီဘေးတင်မိဒိစာတွေကနောက်ွက်မှာနောက်ွက်မှာပြည်တစာလွန်ကျူးကြကြည့်တစားပါလေလွန်ကျူးကြတယ်တချို့ကဘေးဒီမိတ္တစာတွိုင်းတွွန်တွွန်တွွန်တွိုင်းတယ်အဲ့ဒီဘေးဒီမိတ္တစာ ਨੇ ပြည့်တစားလွန်ကျူးတဲ့အဖွဲအများကြီးရှိတယ်ဒါကျွန်တော်ဆော်ကားတာမဟုတ်ဘူးအကြမ်းမတ်စစ်ကောင်စီခွဲခန့်ထားတဲ့ဘေးဒီမိတ္တစာအဖွဲတွေအများကြီးရှိတယ်အဲ့ဒီဘေးဒီမိတ္တစာရန်ကုန်မှာဘယ်နေရာတွေမှာနေရဲဆိုတာဤတိမြန်မှာအကုန်သိတယ်နော်ရှော့မတွန်းနဲ့နော်တတိတာပပလေးနဲ့လီးွားမယ်အကြမ်းမတ်စစ်ကောင်စီကဒီအချိန်မှာ2020နှစ်ထွက်ပေါက်ပိတ်နေတာပြည်သူလူထုကိုချင်းလွင်ကျွေးပြီးသူထွက်ပေါက်ရှာသွားမယ်တတိတာအဲကြောင့်ဘာမှမဟုတ်တဲ့ဒီလိုဟာတွေတက်ကိုတဘာဝကြကြဘီရင်တွက်မင်းနဲ့ PDF တွေကိုအလူပုံမှန်ပေးဘီရင်တွက်မင်းနဲ့ပြည်သူ PDF တွေကိုပုံမှန်ကျွေးမွေးပြုစုအလူလေးလောက်လိုအပ်တာတွေထောက်ပံ့အကူအညီဒါဘီရင်တွက်တာထက်အောင်မြင်မယ်ဘီရင်တွက်မင်းနဲ့အပြည့်ပြည့်ဆိုင်ရာဥရီတွေကိုလေးလာဘေးရင်တွက်မနေနဲ့အပြည့်ပြည့်ဆိုင်ရာကဘာတရားစင်ကြီးတွေကိုလေးလာဒါဘေးရင်တွက်တာနဲ့ပို့ပြီးအောင်မြင်ပို့တည်တယ်ဘေးရင်တွက်မနေနဲ့မြန်မာနိုင်ငံအနှံ့ဒေသအနှံ့သတင်းတွေကိုကိုယ်တိုင်ဖတ်ကိုယ်တိုင်လေးလာဘေးရင်တွက်မနေနဲ့အန်ယူဂျီကနေထုတ်တဲ့စာရွက်တွေစာရန်တွေသတင်းတွေအသေးစိတ်ဘဲဥရီတွေဘယ်ဟာတွေကဘလူတွေပြောင်းသွားလဲမြန်မာနိုင်ငံစနစ်ကဘလူတွေပြောင်းသွားအဲ့ဒါလေးကိုဖတ်အဲ့ဒါဘေးရင်တွက်တာတဲ့ဘဟုတုတလည်းတိုးတယ်မြန်မာနိုင်ငံအလှည့်အပြောင်းတွေကိုလေငြင်းမြန်သိရတယ်။အဲ့ဒါဘေးရင်တွက်တာတက်ထီအောင်လေ။နော်ဟုတ်ပါစွန်းတော်ကဖျားကဖျားရှိကိုဘေးရင်မလို့အမှန်မဲ့သားကြီး။အဲ့ဒါအခုကျွန်တော်ကသတိလေးရမြင်မြန်လေးနော်။သတိထားမိသွားတာဗာလဲဆိုလို့ရှင်နက်ကတော့ဖမ်းမိတဲ့ကိစ္စနဲ့စပြီးတော့ဟော့သွားတယ်။အဲ့တော့အကြမ်းမတ်စစ်ကောင်စီကမြန်မာနိုင်ငံပြည်သူလူထုကိုချင်းထဲပွဲရမယ်အပေါက်တပေါက်ကတော့ဗေးတယ်ပဲဆိုတာသူတည်သွားတယ်။တော့မလုံးနဲ့တဘာဝချက်ကြပဲ။တဘာဝချက်ကြလေးနဲ့ရှင်းပြိုင်သွား။နော်။မလုပ်ပါနဲ့။ဒါလောက်အောင်မြင်မှုလမ်းကြောင်းကျွန်တော်တို့တက်နေတာလုံးဟိုအများကြီးကြိုးစားခဲ့တာ။ဘာရေရညာရေအောက်မှာကျွန်တော်တို့ကြာဆုံးသွားလိမ့်မယ်မလုံးနဲ့။ကြီးအောင်သွားဟုတ်ဒီတိုင်းသွားပုံမှန်ခြေလန်းလှမ်းနေတဲ့ဟာလေးတွေကပုံမှန်လေးသွားပါเนา
ပုံမှန် PDF တွေကိုဖြူမိပါပြည့်စုပါဗီဒီယိုဒါဒီလိုမျိုးမြောက်ပေးလိုက်လို့ရှိရင်ဒါအခုဒီလိုဒီပုံစံဆိုလို့ရှိရင်အဗီဒီယို1တွက်ကြလိမ့်မယ်မြန်မာပြည်အချင်းအရာအခုလေးပြလိုက်တာ ਨੇ အကုန်လိုက်လို့တာအကုန်လိုက်လို့တာနောက်ရအဲ့ဒါဗီဒီယိုဗီဒီယိုဗီဒီယိုနေရာတွေမှာဘာတွေဖြစ်နေလဲဒါမြန်မာနိုင်ငံကြောင်းသွားမိကြလိမ့်မယ်ဆရာရေလို့ပါဟုတ်ကျွန်မအေးဝင်လာပါအောင်မြန်မာနိုင်ငံကြောင်းပြောပါအောင်စီပိုင်းဟိုဟိုအရာပူဆိုးတယ်ပြင်ကြလိမ့်မယ်ကျမတို့ကလေစီဝိုင်းတွေဘယ်လိုမျိုးဘယ်လိုမျိုးဟိုဟိုတူထားတာဂိုလောင်ကဘယ်နှဂိုလောင်လောက်ပေါင်းဆရာရဲ့မြန်မာနိုင်ငံရဲ့ရှီရီလေးဟောပါအောင်ကျမတို့ကလေဒီမှာတိမ်ပေါင်းထောင်ကြီးတောင်းကြီးရင်းနှီးမြှုပ်နှံထားတာမြန်မာနိုင်ငံချင်းနေပြောအဲ့ဒီမှာတခါလေအဲ့ဒီဘေးနေဆရာကြီးနဲ့သူအကြမ်းမစစ်ကောင်စီရဲ့စနက်ကြီးအဲ့မှာခမရောက်ထိပ်ပြီးခမရောက်ဝါမြူသွားမယ်ရှင်းလားမအားနဲ့ဘေးနေဆရာရဲ့နောက်ွယ်မှာလည်းလက်မဲကြီးရှိတယ်ဆိုတာမှတ်တာဒီနေ့ဆရာရရဲ့နောက်ွယ်မှာဘယ်ကောင်နေရှိရဆိုတော့ကျူတိပါအဲ့ဒါတိတာဂျင်းအထက်မကန်နေပပလေးထဲတာမြန်မာနိုင်ငံသူမြန်မာနိုင်ငံသားတို့ပြန်တက်လို့ရတာဘေးရင်နော်တိတာဂျင်းဘေးရင်အစ်စ်ဆိုရင်ဘာမှပြောပါဘူးအခုကဘေးရင်ဂျင်းနိုင်ငံကြီးမှာတိုက်ဆိုင်မှုဆိုတာမရှိဘူးဘေးရင်ဂျင်းအဲ့ဂျင်းထက်ကမှာนิติกาโรเด่ပြောတာတချို့ဘီရင်ဆိုင်စိတ်ဆိုးလည်းမတတ်နိုင်ဘူးအကြမ်းမစစ်ကောင်စီကဘီရင်ချင်းမိတ္တဆာဘီရင်တမားတွေအများကြီးသူမှုထုတ်တာလေအများကြီးမှုထုတ်တာလေဂူရုဆိုတဲ့ပုံကိုယ်တွေအများကြီးရှိတယ်အကြမ်းမစစ်ကောင်စီအများကြီးမှုထုတ်တာလေတချို့အိမ်ဒီမာတွေတောင်ခေါ်ထားပြီးတော့အခန်းဒီမာတွေမှာထားထားပြီးတော့မှုထုတ်တာခင်ဗျားတို့ယူသွားမယ်နော်မြန်မာနိုင်ငံရဲ့ကောက်ကျစ်မှုဆင်းလဲမှုအကြမ်းမစစ်ကောင်စီရဲ့ကောက်ကျစ်မှုဆင်းလဲမှုကြောက်စရာကောင်းတယ်အဲ့ဒီနောက်ကိုလောင်းရမနိုင်ဘူး။ဒါအရေးပေါ်အတိတိပေးတာ။မယုံနဲ့။ဘေးရင်တွက်မဲ့နေရာမှာ PDF တွေကိုစက်သားရင်းတော့ကျူလိုက်။ဘေးရင်တွက်မဲ့ပတ်စံနဲ့ဘေးရင်ဆရာကိုပေးမဲ့ပတ်စံနဲ့ PDF တွေကိုဟင်းကောင်းပေးလိုက်။ဟင်းကောင်းကျွေး။အေး PDF တွေကြတော့မထောက်ပံ့ကြဘူး။ဘေးရင်ကြတော့တသိန်းကုန်လဲခင်ဗျားတို့ဘေးရင်ဟောကြမယ်။နှစ်သိန်းကုန်လဲဘေးရင်ဟောကြမယ်။အေးအဲ့ဒီပတ်စံနဲ့ PDF ကိုဟင်းကောင်းကျွေးလိုက်။ဘေးရင်မတွက်နဲ့။PDF တူဟင်းကောင်ကြီးထောက်ပံ့လိုက်အဲ့ဒါပူထီရောက်တယ်နေတိကတော့အဲ့တိုင်းပြောမှာအမလေး PDF တူထောက်ပံ့မှုတသောင်းတသောင်းချစ်ကုန်နေဘေးရင်ကြတော့ငါးသိန်းလည်းပေးတယ်ဆယ်သိန်းလည်းပေးတယ်အာဂျာမနီနဲ့အကြမ်းဆက်ကောင်စီမိစ္ဆာဘေးရင်ကြီးထောက်ရကြလိမ့်မယ်ကျွန်တော်ကြည့်နေမြန်မာပြည်သူတွေဘယ်လိုမျိုးဂျင်းလေးထဲလိုက်ဘယ်လိုလေးညောသွားမယ်ဆိုတာအကြမ်းဆက်ကောင်စီကထောက်ထောက်ကြည့်တယ်သူတို့ထွက်ပေါက်ပိုက်နေတယ်အကြမ်းဆက်ကောင်စီ2002မှာထွက်ပေါက်ပိတ်နေတယ်ပြည်သူလူထုအပြည်ပြည်ဆိုင်ရာဥပဒေကိုလေးလာပါအရန်အားနေတယ်ဆိုရင်ပြည်ပြည်ဆိုင်ရာဥပဒေကိုလေးလာပါအပြည်ပြည်ဆိုင်ရာတရားစီရင်ရေးကိုလေးလာပါအရန်စိတ်တွေရှုပ်ထွေးလို့ဘာမှလုပ်လို့မရအောင်ဆိုလို့ရှင်ဖျားသွားပဒီစိတ်တရားထိုင်တည်တည်ငြိမ်ငြိမ်လေးနေဝင်လေထွက်လေဝင်လေထွက်လေကိုလုပ်ပါဒါအကုန်ဆုံးပဲနော်အေးဘီရင်တွက်လိုက်ကြောင်ထွက်သွားလိမ့်မယ်နော်မိစ္ဆာဘီရင်นี่အခုသူအတုံးချမယ်ပြူစောတိပြည်သူတွေရင်မခုန်တော့ဘူးရှင်းတတ်တယ်ပြူစောတိလာအချမ်းမစစ်ကောင်စီတုံးပြီးသွားပြီလုံးဝမရောပြည်သူလူကရှင်းပြီးသွားပြီโอเคဒီခါဘီရင်ဘီရင်နဲ့သူချမယ်ဘာသာရေးဆိုလို့ရှင်လဲပြည်သူလူကသွေးစည်းနေတယ်ဘာသာရေးဆိုလို့ရှင်လို့သွေးစည်းတယ်လေပြည်သူလူထုကဗုဒ္ဓဘာသာလည်းမခွဲကြဘူးခရစ်ယာန်လည်းမခွဲကြဘူးဟိန္ဒူလည်းမခွဲကြဘူးကြိုက်တဲ့လူလားမခွဲကြဘူးဆိုတော့ဘာသာရေးနဲ့လည်းသူလုပ်လို့မရအောင်လုပ်လို့မရတော့ဘာမှသူတို့လုပ်လို့မရဟုတ်တယ်ဘီရင်တော်မစားအာသူတို့လုပ်လို့မရတဲ့အခါကျတော့နောက်ဆုံးကျတော့ဘီရင်မိတ်ဆာနဲ့ပတ်သက်ပြီးတော့မှသူတုံးမယ်။ဒါကတော့ပြည်သူလူထုမျိုးသွားလိမ့်မယ်။အဲ့ဒါပြည်သူတတ်တဲ့နီလာတစ်ခုကတော့ဒီနီလာမဲ့သူကြံတယ်။ကျွန်တော်ပြောပြီးသားအကြမ်းမစစ်ကောင်စီကိုထောက်ထောက်ကြည့်။မျက်လုံးမျက်စံပြူပြဲပြီးထောက်ထောက်ကြည့်။ဤညမရွေးကျွန်တော်ပြည်သူမှပြည်သူအချင်းချင်းအတွက်ကင်းဆောက်ပေးပါ။ပြည်သူအချင်းချင်းအကြမ်းမစစ်ကောင်စီရဲ့လှည့်စားမှုအောက်မှာမရောက်သွားဖို့အကြမ်းမစစ်ကောင်စီထောင်ထားတဲ့ကြော်ကွင်းတွေမှာမရောက်သွားဖို့ပြည်သူအချင်းချင်းတယောက်နဲ့တယောက်တူနဲ့တူကင်းဆောက်အောင်ကင်းဆောက်အောင်ပြီးရင်အချင်းချင်းသတိပေးရမယ်အဲ့ဒါလေးကို
လောက်ရမှာဖြစ်ပါတယ်နော်ဒါအရေးကြီးတယ်အနေသိမြန်မာကတော့အကြမ်းစစ်ကောင်စီကိုထောက်ထောက်ကြည့်နေတော့အကြမ်းစစ်ကောင်စီတကွက်ရွှေ့ပြီးနေသိမြန်မာချက်ချင်းတည်တယ်ချက်ချင်းအဲ့တော့ဒါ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 မနက်ကနက်ကတော့တယောက်ဖန်ခံတော့ဟော့သွားတယ်အဲ့တရင်အဲ့တော့အကြမ်းစစ်ကောင်စီသူချပြီးစဉ်းစားပြီးအော်ငါတို့ရဲ့ဘီရင်နဲ့ညှားလိုက်လို့ရတယ်ဟာအဲ့အကွက်ထုတ်သုံးမယ်ဆိုသူထုတ်သုံးကြည့်တာဘယ်ရမလဲကျွန်တော်ချက်ချင်းပြောပေးတယ်နော်အဲ့ဒါလုံးနေနော်တဘာဝအတိုင်းနေပဲနေဘီရင်တော့မဲ့ပတ်စံနေလူကမေးလာတော့မယ်လေစီးဝိုင်းလုပ်ငန်းတွေအားလုံးဘယ်လိုလုပ်ရမလဲမြန်မာနိုင်ငံရဲ့အနာဂတ်တက်ဘယ်လိုလုပ်ရမလဲဘာလုပ်ရမလဲဆိုဘီရင်အဲ့ဒီဘီရင်နေနေရာမှာအကြမ်းဖက်စစ်ကောင်စီကသူ့ရဲ့ပူးတက်မဲ့ကောင်တွေထည့်လိုက်မယ်ဘီရင်ဆရာကြီးနဲ့စစ်ကောင်စီနဲ့ဒီလိုလက်ပေါင်းတီးတယ်နော်တတိတာရှော့မတွန်းနဲ့ဘီနီဆိုင်နဲ့အကြမ်းစစ်ကောင်စီနဲ့ဒီလိုလက်ပေါင်းတီးတယ်တဘောမပေါက်လို့ရှိရင်အမီစုရဲ့စကားရုပ်ရှင်ကာဟောင်းပြန်ကြည့်လိုက်တလေးရီဆိုတဲ့ရုပ်ရှင်ပြန်ကြည့်အကုန်ပွားတယ်မြန်မာနိုင်ငံကြောင်ကောင်းကောင်းသိကျင်တလေးရီဆိုတဲ့ရုပ်ရှင်ကာကိုပြန်ကြည့်အကုန်ပွားတယ်ပပလီနဲ့နဲ့ပါနော်တင်ကြအကြမ်းမဲ့စစ်ကောင်စီထောပေါက်ပိတ်နေပြီပြည်သူကိုဂျင်းထဲလို့ရမယ်အကွက်ကိုထိုးကျွေးပြီးတော့မှသူဖောက်ထွက်မယ်တတိယအကုန်ပိတ်ထားအကြမ်းမဲ့စစ်ကောင်စီကိုတတိုင်းပြည်လုံးပိတ်ထားတဲ့အချိန်အတွင်းမှာဒီဂျင်းပေတဲ့လမ်းကြောင်းနဲ့ကျွန်တော်တို့ဒီအကြမ်းမဲ့စစ်ကောင်စီမချမိနင်းမိသွားစေနဲ့ဒါအတန်တန်တည်ပြီးရနော်အမလုပ်ကြပါနဲ့အဲ့ဒါအရေးကြီးလို့လာပြောတာပါကျေးဇူးတင်ပါတယ်နော်အချင်းချင်းလက်တို့လိုက်ကြပါအောင်နော်အဲ့တော့ဒီတပတ်မှာတောက်လျှောက်ဗီဒီနဲ့ပတ်သက်ပြီးတော့တောက်လျှောက်ကျွန်တော်တို့អော်ပြီးမယ်အဲ့ဒါဆိုလို့ရှိရင်အားလုံးလည်းသတိထားမိသွားလိမ့်မယ်နော်မနက်မှနက်ကတော့ဖန်ခံတော့စိတ်ဝင်စားကြတော့တယ်ညနေပိုင်းဗီဒီဂျင်းကတက်လာတယ်ဆိုတော့နည်းနည်းစမ်းနေတယ်မဟုတ်သေးဘူးသတိထားပါโอเคရေးတော့အမြင်နဲ့အောင်ပါကျေးဇူးတင်ပါတယ်